Okay, today my solution is going to be on the K50 Gaming Go unboxing little bit of my channel. First impression. ကျွန်တော်မြင်ရပြောရမယ်ဆိုလို့ရှိရင်အရင်ကထွက်ခဲ့တဲ့ K50 နဲ့ရှင်လိုက်မယ်ဆိုလို့ရှိရင်သူရဲ့နောက်ကျဘက်ကဘာနေစပြီးတော့ဒီ K50 ကပို့ပြီးတော့မိုက်နေတာကိုတွေ့ရတယ်။ဒီဘေးပေါင်းလေးတွေမှာဆိုလို့ရှိရင်လေပို့ပြီးတော့လေးတောင်ဆန်လာတယ်။ကင်မရာဒီဇိုင်းမှာဆိုလို့ရှိရင်တော့ဒီ K50 ကပို့ပြီးတော့ကျယ်လာတာကိုတော့တွေ့ရတယ်။ရှိုးရာဘတ်တန်လေးတွေမှာဆိုလို့ရှိရင်တော့ဒီ K50 ကဘ